ไอ้ตัวนี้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 ไอ้
ตัวอ่ะมัดหาတော့ เนี่ยชุบพี่ษะแลนเนี่ยอ่าไล่ไม่ชุบพี่อ่าษะไล่ไม่ชุบฮ่าชุบไล่ตาใจอยู่เนี่ยหรอเข้าบอกกว่าเฉยมาเตี่ยวเค้าไม่เอาไอ้บ่ห่อเลยโกเน่ไจ่พี่တော့มาไอ้เนี่ยอ่ะแม่ๆอ่ะมังลีซ่าชุบใจใหญ่တော့ไอ้หลูမျိုးบ่อะเย็นน้ออ่ะไจ่แค่ได้ยีซ่าไอ้จองเอ่อช้อนน่ะรู้เยตู่เยโกเยอารั่วทาพี่สกาပြောတော့เอ่อชี้เอาหน้าพี่ติเปียงๆเนี่ยอ่ะเนี่ยไอ้กว่าแล้วเป็นไอ้ตัวเราบ่ตุกตุกเนี่
เนี่ยจ้าวอ่ะกูอ่ะละงาตั้วอีงาขึ้นตนาจี้ผิดตั้วอยู่กูอ่ะช่วยตอกๆๆๆจ่าเนี่ยกูอ่ะละอาหน่าว่ะเลยเนาะตัวตูเนี่ยเล็กชิจ่ายน่ะสอกูอ่ะเปลี่ยนไม่แน่เปลี่ยนไอ้ไอ้หนูจ่าว่าอีกว่านี่กูอ่ะสิผีเท่าละบ่แต่ว่าตัวอ่ะละหมัดหาเนาะครับทุกตัวอาชีพบ่เอ้าอาชีพเฮาเลยบ่ดิกูเนี่ยอาชีพด้วยละกูอาชีพบ่ตูเนี่ยอาชีพด้วยกันละตูอาชีพผิดมาบ่กูอ่ะละ กูเนี่ยเอเชียนด้วยเอเชียนบ่เลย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 กูเนี่ยเอเชียนด้วย
ပါပြီးတော့ကိုရီးယားသူတို့ပေါ်တစ်ခါမှမယုံပါဘူးအကောင်းဆုံးတွေပဲလုပ်ပေးခဲ့ဖြစ်တယ်သူတို့ကယုံကြည်တယ်ကိုယ့်အစကိုယ့်ချိန်နေအခုဆိုတငယ်ချင်းတို့ပဲမဟုတ်သွားစားမယ်သွားကြမယ်လာကြမယ်အကောင်လုံးလဲဆိုအဲ့ညမှာကိုယ်ပိုင်နေနေပြောမှာမသိကိုခေါ်လိုက်ရာစအိမ်မှာမိပြန်စကိုယ့်ထမမိပြန်နေဆိုလာပြေးပေးမဲ့သူရှိရယ်ဆွမ်းတာဘုံနဲ့ပိုင်တာပေါ့နော်ဆွမ်းတယ်လို့မတုံးချင်ပိ
ောင်းလုပ်ပြီးအချင်းအဲ့အတွက်ကြောင့်တို့တရေရှင်နဲ့မှအမြင်ကိုကတို့ပေါ်ဘယ်တော့မှမကောင်းနာမလုပ်ဘူးဆိုတာတို့ယုံကြည်ရယုံကြည်ရဖြစ်တော့ကြောင့်ကိုဘယ်ချင်းခေါ်လိုက်ခေါ်လိုက်လာတယ်မှွေမယ်ဆိုတာလည်းသိရသိရင်လည်းလာတာပဲအဲအကောင်းလုပ်ပေးမယ်ဆိုတာသိရင်လည်းလာတာပဲကိုကကြောက်တဲ့ခါကျရင်နောက်တက်တာလည်းပါတာဟုတ်ခါကျလို့ရှိရင်လည်းအာအိရလည်းနေပြီးနေမကောင်းကကြီးကကြောင်ကိုတွေ့ချင်ပြီဆိုလို့ရှိရင်ခေါ်ရင်လည်းတည်တယ်ကိုကကြီးကကြောင်လှုပ်လို့ခေါ်တာတမျိုးတကယ်နေမကောင်းလို့ခေါ်တာတမျိုးတို့သိတယ်အဲတကယ်နေမကောင်းမှုဘူးပါလဲကွာဆိုတော့ရှင်အင်အားလူညီမတွေကိုလမ်းပြီးတို့လိုအပ်တာအကုန်လုပ်ပြီးပါတယ်ဟုတ်အဲ့ဒါကိုချစ်လို့ဒါ support ပေးခဲ့တဲ့ပစ္စည်းတွေပြန်ပြဆိုတာဈေးပါပေါ့တခါမှမရဘူးတို့လည်းပြန်မပေးဘူးလေပေးတဲ့ကွာလည်းနိဗ္ဗာန်ပစ္စည်းရောဟော့တူပဲပေးလိုက်တာပေါ့နော်အကုန်လုံးပေးတယ်ဆိုတဲ့ကွာလည်းဒါချစ်လို့ပေးတာပဲအဲလိုအပ်တဲ့ထင်ဝယ်ပေးလိုက်တယ်ကိုလည်းတောင်းတဲ့လူလည်းနေပါတယ်တောင်းရင်တော့မရဘူးမတောင်းရင်ပူရတယ်မတောင်းရင်ပူပြီးလုတ်ပေးချင်တယ်ဘာလုတ်ပေးရမလဲဆိုတာစိတ်ထဲမှာရှိတယ်ပေါ့နော်ချစ်နေတာပေါ့ဒီနေ့ဦးရဖတ်ကြရတယ်မလို့တံခိုးကြီးကြီးမမပစ္စည်းတစ်ခုဆိုမှရှင်းထားချင်တယ်အဲခုနောက်ဟာလိုက်တောင်းကုန်မယ်နောက် highlight တောင်းကုန်မယ်ရှိပါအကောလုံးကလည်းလက်စွပ်တို့ဘာတို့ညာတို့ဒါတွေကတော့လည်းအမြဲတမ်းဒါဟိုအားလုံးပြောစေချင်တာအောင်လုပ်ပေးခဲ့ရလည်းရှိတယ်နိုင်ငံခြားခီးစင်နေဆိုလို့ရှိရင်တော့အများကြီးပဲလူမပြတာပဲရှိတာပဲသွားတာပဲသွားရင်ပါအမြဲစင်ကိုဘန်ကောက်ပါနဲ့ကိုကဆိုအရင်တော့သွားရပေါ့နော် shopping အားနေထွက်နေရအောင်အလုံးမရှိဘူး3ရက်ဆိုတာနဲ့စင်ကိုရောက်သွားလိုက်ဘန်ကောက်ရောက်သွားလိုက်ဆိုတာမရေတွက်နိုင်အောင်လေအဲ့ဆိုကိုနဲ့ကြိုက်နေတဲ့လူကတော့အဲ့ကြိုက်တဲ့ချိန်မှာအကုန်ပါကြတာပဲအဲ့မှာတပည့်လည်းပါလာပါပဲတကြတပည့်ပါညုံညုံပဲအဲ့လိုကိုနဲ့မှာပသက်ပြီးအဲ့လို Molly Cosmetic ကအမရပါဆိုအကုန်လုံးကိုဒုက္ခတွေပါခံရအမရေးစင်ကာပူ3ရက်လာမယ်တော့ဆိုသူ့ရေလုပ်ပြီးဘယ်နှခံလဲဆိုလို့ရှိရင်3ခံတငယ်ချင်းအဲ့လိုမျိုးတွားရလို့ဆိုကိုရည်စား2ယောက်နဲ့နောက်ကတငယ်ချင်း4ယောက်ပါ plus တွေပါအဲ့လိုမျိုး Orchard Road ပေါ်မှာဘယ် hotel မှာဆိုဘယ်နှရက်အကုန်လုံးကအဲ့လိုချစ်တော်ကိုတွေကို sponsor လုပ်ပေးကြတာကြီးပဲလေဟုတ်ဘာကအကုန်လုံးအောင်ငါ့ကြအဲမဟုတ်တာလေအဲတရေမားတွေပါတရေမားတွေပါအဲ့မှာတော့ဟိုတငယ်ချင်းခံပါရှိပါတယ်ဟုတ်ကဲ့ကြော်ကြပေးတာပါအဲ့လိုတော့ကြော်ညာပြရတော့မဟုတ်ပါဘူးဒီလိုပဲငှားရတော့လည်းကောင်းတာပေါ့လေမငှားရတော့လည်းဒီတိုင်းပိတ်ထားမယ်ဒီလိုငှားတာပါပဲ